Vai, leggi lei. ไปเลยเดี๋ยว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 
完了吧？啊，那个完了，不能再要了。对，行吧，那个记下来。哎，你又不知道这老米娃的，丢了吧？丢了丢你的，丢了吧？丢了吧？归归记了。三个球员来丢了。不用哪里？啊，谢谢嘟嘟喂好，阿里。阿里今天没有回来。给，哪里的别工？哪里去的？对。哎呀！上那个线来干。我说你们白油，我们是兄弟，哪里是当兄弟嘞？啥比赛啊？玩都不玩。赛道吧。玩都吧。啥比赛都玩嘛？那俺在这儿，我不用俺们洗澡了。洗澡没？给拍没？好，你要录没？给啥子钱？玩住啊！给马路啥子呀？三一三一，走来走来。我不要的，下来呀！但有干的了没？干了，干过了，接了。对，别人家我家里昨天两个太阳，哪路？那么多的呀，他边看不着了，我。哦，没你的了。哎，阳光。哎呀，哎呀，哎，那什么？这边话，咋不接住啊？这不要那到那趟喽。好，搞完了，咋不干了？哥，我们那个啥子都能包完，你他妈是吧？多少钱？多少钱？你多啊？我们太阳鸡都。几年了？怎么？哎，过年了。过年了。哪都过来，前面有。感谢感谢，好多啊。搞买吧，啥子？奶牛是嘛？家的，啥个？啥子车？路虎啊？路虎。不过这赛季啊，就让俺的有没？俺俺让有没？这赛季，俺让。猪猪吧。俺让。这当有没？这当就让我们来。这当。好比，好在俺了。对呀，是吧？这当比比。谁的比啊？比不比啊？比了，都不。对嘛，算这个弄的，哇，算这个包的，哈。
ဒီမှာလွတ်နေတယ်ဟိုခေါင်းနဲ့တက်တော့သိနေတယ်ဟေးမိုက်အားတော်သတိဟိုကကင်မားလို့တမတ်တက်တယ်ဟုတ်ပါဘူးဟောလာကိုတွဲတွဲတော့ဘာဖြစ်လဲရုပ်ရည်ရအောင်လုပ်နေတယ်喂来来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 来喂，喂，快点进去！快步啊！来，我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 来，ဆဲကောဖေးရဆဲဒီရပေးတာလားဆဲကောလောက်နေလို့ဘုရားဆိုရင်ကောပေါ်နေဆိုရောဆိုရဲဆိုပြီးပါလို့ကြာဘူးကြာဘူးအဲ့ဒီနဲ့ဆက်တယ်ကျွေးသေးဆောက်အမဘာမလို့မကောင်းတာပါဒီလိုဒါလည်းဟောလေကွာကိုတရားလည်းအဲ့လိုမျိုးလောက်ပါလို့ရှိကွာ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 အေးဟုတ်တယ်လို့နိုင်လုံးကောင်ကဆယ်ချင်းမတက်ဘူးလေချင်းဆယ်ဆယ်ချင်းမတက်ဘူးဆယ်ရှစ်ကိုကင်မားတို့ကပေးနေတယ်လို့ဆယ်ချင်းမတက်ဘူးဖြစ်တယ်ကြော်ချင်းဟောကကိုမရှိကိုရှိเนี่ยหัวตัวมันอ๋อลูกอ๋อบลูยันนี่ผิดไปไล่ล้วนได้เลยฮะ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 ပေါ့ကိုထောင်ပြီးတော့ဒီတစ်ခါပဲမြင်ဦးရဲ့လို့ပြင်းမထားတယ်မှာအဲ့လိုပြောပါဦเอาไปเลยไปเอาไปเลยไมาเอาไปเลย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 ပုံတော့ပါလောက်ပါနဲ့ပြီးမှပေးလိုက်တယ်ပါတရပြီးမှပေးမယ်ကိုကိုစောင့်နေတယ်ဒီမှာစောင့်နေတယ်ကိုစောင့်နေလာရည်ရည်ဟေးဟေးဘယ်လိုလုပ်မှာပုံတော့မှာမို့လို့ဒီမှာတော့ဘာလို့ဆိုတော့ရောက်ခဏခဏလေးခဏလေးအာဆန်လင်းတို့ရောက်လာပြီလို့ရောက်ပြီဟေးไหวอ่ะเฮ้ยกูมาเลยเออสันเล่ไอ้กูเนี่ยดีเนี่ยเป้เฮ้ยจะไปละพี่ขอโทษนะขอโทษนะดังออกเลยมั้ยไปออกเลยมั้ยมีขอไปว่าสุดတော့ปะเนี่ยกูเตะกูซวยกูหน้าบ่มาเข้าได้กูเตะกูซวยเฮ้ยแกล่ะเฮ้ยเปญมาတို့ปฐมบွဲตกลงไปโหลหนาวบွဲอ่ะแมดุขึ้นนี่
ကိုဆန်လင်းတို့လည်းရောက်လာပြီလို့နေတူကနားပြီးပြန်လာပဲနော်ပေါ့ပါကွာဥရှိဥရဥရဘိုင်မန်စားရမမှန်ဘူးဥရတမ်းတော့တောက်တော့ရေကျေရဆောင်နိုင်မယ်အေးဟုတ်တယ်စပိုင်ဟုတ်ကဲ့လာခဲ့လာခဲ့ဟိုရကဟိုမဆန်လေးတို့ဟိုဘာဟိုအောင်တော့ကြောင်းနေပါနဲ့ဟိုအောင်တော့မတော်လေးလေးကြီးပါအလူကကော့ဆိုင်နေနေပဲနော်အပြန်တောက်တော့ဆွနာမကိုလက်တော့လက်ခေါ်လဲလက်တော့ဟိုက်စပါတိုင်းလာမယ်လိုက်လာခဲ့ပါလေးရဘဘိုင်ဘူလိုက်လာခဲ့လို့စစ်ပိုက်စစ်ပိုက်ဟိုထဲမှာမရှိဘူးဘုံအာမင်းလောလာနေပြီအောင်ခဲမပြောင်းနဲ့မပြောင်းနဲ့အောင်ခဲဆိုင်ကပြောင်းအဲ့ဆိုင်ပါဝေးကြီးလုံးနေတာဖိုက်စစ်ပါပြောင်းငယ်ပြောလိုက်အောင်လေမနက်တော့နဲ့တက်ခဲ့ရတယ်လက်ထောင်တော့လုံးမတက်ဘူးလက်သမ်းမရှိတော့ဘူးဘာကြီးရသွားတာမခေါ်ဘူးခဲ့အစည်းအဝေးကြီးကထားသွားလိုက်တာကုလားတင်းဝင်လည်းရောက်နေပြန်ပါလာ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 那我來給貓那批布比來了。是吧喂。哈沒有啊我說說完。快點來我都。来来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 来ဒါမျိုးလေးကြည့်လို့တော့300လောက်နားအောင်ပဲ။အားသွင်းတယ်ကြီးက2000 2000ဘေးကြီးက3000ထားတယ်လို့ပါတယ်လို့အကုန်လုံးပါတယ်။ဟဲ့။အာနာညူ။ဟာ။ဝိုင်းနာ။ဒီဘက်ဒီလာနိုင်ဒီနေ့တွေ့လိုက်တွေ့တော့မရှိဘူး။ဘိုင်းပါပါအော်မနေ့ကဘုရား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 ဘုရလုံးနဲ့တဲ့ပြီလားဆိုတယ်ဘယ်ကမရှိဘူးချုံနဲ့လစ်တယ်ကိုမောင်မောင်လေးချုံလဲကောင်းပါတယ်ဒါပေမဲ့ဟိုဘက်ကမပေါ့ဟိုဘက်ကချုံပါဒီဘက်ကလုံးလုံးကဲဒူးဖိုက်ပါအမတ်တွေပြက်ကြံပဲပထမဘွဲက2မှတ်ပဲရဒီဘွဲက5မှတ်ပဲရနေအဲ့တော့အကောင်ပေါ့ပါ။အဲ။ဘုန်းနိုင်။အနိုင်ပြုရ။ရှည်ရုံမရှိရ။ဒါကောင်းမလောက်တဲ့ဒီချိန်မှာတိုက်။ဒီ။ဆင်းဝင်မှာ။ဖိုက်တူးပါ။ဟောလီ။စစ်တူးပါ။ဟောတော့ရအားမယ်။ဒါလို့စားပြီးတော့ပေါ့ပါ။ဘုန်းနိုင်။ဒါလို့ကောင်းတယ်အမှတ်လိုက်ဟောလီ။ဝင်ကောင်းလို့ကောင်းတော့။ကိုလက်ကြီးတယ်။ကိုလက်ကြီးဝင်ကိုလက်ကြီးဝင်ကြည့်။ကဲနိုင်လူဟာဆယ်ရွာ။喂好弄行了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 
ဟုတ်စစ်ပါခင်ဗျစေတော့ဒီကောင်းရင်ချင်းပန်းနေနဲ့စကားပြောပါဘွေးပါရှင်အဲ့ဒါလေးဟုတ်ရှင်ရဲ့ဝေးရဲ့လားဟုတ်ရှင်ရဲ့ဝေးရဲ့လားအင်္ဂလိပ်လိုရွေးတောက်နေတာအချင်းစစ်ဟုတ်ပါရှင်ရဲ့ဟုတ်ပါအောင်းမလား ဟုတ်ကဲ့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 
ไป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